ကွာတီနဲ့ကျွန်တော်တို့ wild love series ကျွန်တော်ရိုက်တယ် wild love music video series ကျွန်တော်ရိုက်တယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့ဒီကရိုက်ရင်တော့ကွာတီကဒီကင်ဆယ်တဲ့နာမည်တလုံးလေးပဲထားလိုက်ပါဆိုတော့အာနာကွာတီဒီနာမည်ကတော့ကွာတီရဲ့ပြောင်းပြီးခဲ့တယ်ဟုတ်ပါဘူးဟုတ်ပါဘူးကွာတီလည်းဒီလိုပဲစိတ်ရင်းကောင်းတယ်ဟိုသူအလုပ်လုပ်တဲ့နေရာမှာအရင် professional ဆန်တယ်ကွာတီဟုတ်ချင်းလေးကတော်တော်လေးပေါက်တယ်ဘာလို့သူ့အတန်လေးသူ့အတန်လေးနဲ့သူ့တချင်းလေးเนี่ยအရန်မိုက်တယ်အရန်ချစ်ဖို့ပေါ့ဗျာတချင်းလေးရဟုတ်ဟုတ်ထိုက်တယ်လေးเนี่ยကျတော့ကျွန်တော်တို့ကဟိုတငယ်ချင်းတွေ5-6နှစ်လောက်ရှိပြီခင်ဗျာအဲ့တော့ဒီအရင်ကရိုက်ကူးရေးတစ်ခုမှစုံမယ်လို့ပြောရင်ဟုတ်တယ်အဓိကတော့ကျွန်တော်ကတော့အဲ့လိုဘဝနဲ့ပတ်သက်တဲ့ character မျိုးတွေကိုကျွန်တော်လောက်ဆောင်ရအောင်ပို့ပြီးတော့ကြိုက်တယ်အဲ့တော့ကြောက်ကြောက်မွတ်မွတ်နေရတာအဲ့လိုမျိုးပေါ့နော်ဒီဘဝတူတင်ကန်းစာတစ်ခုခုပေးရမယ့် character မျိုးတွေအဲ့ဒါပို့ပြီးတော့ကျွန်တော်နှစ်သက်တယ်ပို့ပြီးတော့ဟိုစူးစမ်းနေတယ်ဒါပေမဲ့ကျွန်တော်တို့တရုတ်ဆောင်ဖြစ်တဲ့အတွက်ကြောင့်မို့ကြာရောက်စရုံမှာအကောင်းဆုံးလုပ်ဖို့တော်တော့ကျွန်တော်တို့ဘက်ကဒါစူးစမ်းမှာပေါ့ဟုတ်အဓိကတော့ကျွန်တော်တို့မဟာဘက်ကနေပြီးတော့ကျွန်တော်တို့ဒီသုံးလုံးနေပြုစကားလေးရှိတယ်။ casting ရှိတဲ့ကြောင့်မို့ကျွန်တော်တို့ဒီထဲမှာဝင်လျှောက်တယ်ပေါ့နော်။ဝင်ရှောင်းနေမှကျွန်တော်တို့ဒီပါဝင်ဖြစ်ခဲ့တာပေါ့ဟုတ်ကဲ့။ကိုချမ်းနေကတော့ဇာကားတကားမှာစုံပြီးတယ်ဒါပေမဲ့ဇလန်းနေမှာတော့အဲ့လိုအခန်းဆင်းကတော့စုံလိုက်တာမရှိခဲ့ဘူးပေါ့နော်။ဟုတ်ကျန်တဲ့လူတွေနဲ့လည်းကျွန်တော်မရိုက်ဘူးပါခင်ဗျာ။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်။ဟိုမဖူးဆောင်လို့နဲ့မက်ဝါတို့မဖူးဆောင်နေတော့ရိုက်ခဲ့ပြီးတယ်ဟုတ်ကဲ့။အမကတော့ဘာမှအများပြောစရာမလိုဘူး။အမရဲ့မျက်နှာကြည့်တယ်အားလုံးသိတယ်။ဘာလို့အမအရင် agent နဲ့မြစ်တာတောင်နဲ့သူကအလုပ်လုပ်တဲ့လူပေါ့နော်။ဟုတ်ဟုတ်အတိကတော့ကျွန်တော်ကတော့ဒီဟိုကိုချမ်းနဲ့ကိုရဲ့ဂျာမာလိုက်ပြီးတော့နှောက်ရှက်နေမှာနှောက်ရှက်ပြီးမှကောင်းလေးတယောက်ပေါ့ဟုတ်အတိကတော့ဟိုအမဂျီဗီရှင်လိုချင်တဲ့ပုံစံမျိုးလေးတွေအမဒီ discount လုပ်တယ်အမဖုန်းဆက်ပြီးတော့ပြောပြတယ်ဒါမျိုးလေးဒါလေးတွေလိုချင်တယ်အဲ့တော့အဲ့ဒီတော့ကိုကချိုးပြီးတော့ဟိုကိုရဲ့လိုအပ်ချက်တွေကပြင်ဆင်ပြီးတော့ဟိုတချို့ character တော့ကိုလည်းလေ့လာပြီးတော့ဒီတော့အကောင်းဆုံးပြင်ဆင်တယ်ပေါ့ဟုတ် KI ကတော့ဒီတိုင်းပါပဲဟိုကျွန်တော်အရင်ကခိုင်ရိုဆိုရဲကျွန်တော်နာမည်ဂျပန်နာမည်ပေါ့နော်ခိုင်ရိုဆိုပြီးတော့ကျွန်တော်အဲ့လိုမျိုးဂျပန်နာမည်ပေးတာဒါပေမဲ့နောက်ဆုံးကျတော့ KI ဆိုရဲနာမည်တစ်လုံးပဲဟိုထားဖြစ်ခဲ့တယ်ပေါ့နော်အဲ့ဒါတော့ဘယ်လိုပြောင်းပြစ်သွားလဲဆိုတော့ကျွန်တော်တို့အရင်ကဟိုကွာတီနဲ့ကျွန်တော်တို့ wild love series ကျွန်တော်ရိုက် wild love music video series ကျွန်တော်ရိုက်တယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့ဒီကရိုက်ရင်တော့ကွာတီကဒီ KI ဆိုရဲနာမည်တစ်လုံးလေးပဲထားလိုက်ပါဆိုတော့အာကွာတီဒီနာမည်ကတော့ကွာတီရဲ့ပြောင်းပြီးခဲ့တယ်ပေါ့ဟုတ်ကွာတီလည်းဒီလိုပဲစိတ်ရင်းကောင်းတယ်ဟိုသူအလုပ်လုပ်တဲ့နေရာမှာအရင် professional ဆန်တယ်ကွာတီဟုတ်အဓိကတော့ဟိုခလေးတွေကကျွန်တော်ချစ်တယ်ဆိုတော့သူတို့ရဲ့အကူတယောက်လို့ဟိုလမ်းပြတယောက်လို့သူတို့ချစ်မယ်လို့ကျွန်တော်ယုံကြည်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ကိုရိုင်းကလည်းဒီ TikTok လေးတွေမှာကျွန်တော် Facebook လေးတွေမှာကျွန်တော်ခလေးတွေစလိုက်နောက်လိုက်ပြောင်းလိုက်အဲ့လိုမျိုးလေးကျွန်တော်အများနဲ့တင်တယ်ပြီးတော့ဟိုသူတို့ကအတူယူစရာကောင်းတဲ့တယောက်ဖြစ်အောင်လည်းကျွန်တော်ကြိုးစားနေတယ်ပေါ့နော်ဟုတ်အဲ့တော့ကျွန်တော်တေချာတော့တိတ်မသိဘူးဟိုဒီဘာလို့ဒီတချင်းရလဲဟိုထွက်ထားတယ်မကြသေးတဲ့အပြင်ကျွန်တော်ဒီကြားထဲမှာလည်းတချို့အလုပ်တွေလည်းကျွန်တော်တစက်တိုက်လုပ်နေရတော့ကြောင့်ဒီ social ဘိုင်းမှာကျွန်တော်နည်းနည်းလေးတော့အားနေနေတယ်ဒီရက်ပိုင်းတော့ဒါပေမဲ့တချင်းလေးကတော်တော်လေးပေါက်တယ်ဘာလို့သူ့အတန်လေးနဲ့သူ့တချင်းလေးနဲ့အရန်မိုက်တယ်အရန်ချစ်ဖို့ပေါ့ကတချင်းလေးရဟုတ်အဓိကတော့ထိုက်စီလီနေရကျတော့ကျွန်တော်တို့ကဟိုတငယ်ချင်းတွေ5-6နှစ်လောက်ရှိပြီခင်ဗျာအဲ့တော့ဒီအရင်ကရိုက်ကူးရေးတစ်ခုမှစုံမယ်လို့ပြောပြီးမယ်အခုတကယ်သူ့ရဲ့ဒီတချင်းလေးမှာမှစုံဖြစ်တာပါဟုတ်အဲ့လိုမဟုတ်ဘူးအတိကတော့ဟိုဆယ်ကျော်တက်ရွယ်လောက်ကတော့နည်းနည်းစိုးတာပေါ့စိုးရဲဆိုဟိုလိုမျိုးသူများလိုတောက်ဆောင်းမှုရမျိုးစိုးတာမျိုးတော့မဟုတ်ဘူးအဲဒီတချင်းပိုင်းတွေဝါသနာပါတယ်အဲ့လိုအိမ်ဘွားအဲ့လိုမျိုးအဆင်မပြေမှုတွေကြောင့်အိမ်ဘွားနေဆင်းတယ်ဆင်းတဲ့ခါကျတော့ကလေးဆိုတော့လည်းဘာမှမဟုတ်ဘူးပေါ့အတက်ဆန်းဆိုလောက်ကြည့်ချင်တယ်အဲ့ဒါလည်းထိုးမိခဲ့တာပါအဲ့ဒါမျိုးပါရှိတယ်ဒီမှာတော့ကြောတွေမှာခြေတော့တမောရှိတယ်မဟုတ်ဒီလိုပဲအဲ့လိုကလေးဆိုတော့ဘာမှမဟုတ်ဒီပုံလေးကြိုက်တဲ့ဒါထိုးမယ်အဲ့လိုဖြစ်တာပေါ့အခုကတော့နောင်နာရတယ်လို့မပြောချင်တော့ရှိတဲ့ဟာကအကောင်းဆုံးဟိုပြင်ဆင်မှာဒါပဲပေါ့ဟုတ်အဓိကတော့ကျင်းတတ်တယ်ကျင်းတတ်တယ်ဆိုတော့ဘာလို့လဲဆိုတော့ကိုယ်ရောကိုကိုတက်လာတယ်ကိုဘွားကိုကြောင်းတက်လာတယ်ကိုမှန်တီမှားတီအားလုံးလမ်းကြောင်းပေါ်လမ်းကြောင်းတစ်ခုပေါ်မှာဟိုရှောက်နိုင်လာတယ်ပေါ့နော်အကောင်းပါတယ်ကျွန်တော်တော့သဘောကျတယ်အိမ်မဆင်တာကောင်းတယ်ဟုတ်တယ်ဟုတ်တယ်အဲ့လိုပုံစံမျိုးလေးပဲဒါပေမဲ့ဟိုအက်တင်ကအရင်အကြီးကြီးတွေမဟုတ်ဘူးအဲ့လိုမျိုးဒေါသထွက်ပေါက်ကွဲပြီးတော့အဲ့လိုအရင်စူညာပေါက်ကွဲတဲ့ဟာမျိုးမဟုတ်ဘူးနဲ့အက်တင်ပပလေးတွေနဲ့တွားတဲ့ဟာမျိုးဟုတ်
ခုနပြောသလိုပဲပေါ့အဓိကတော့ဘလို character မျိုးပဲလာလားဟို character အားလုံးစိတ်ဝင်စားတယ်အဲကြားလာတဲ့ character ပေါ်မှာအကောင်းဆုံးတိဆောက်ပြီးအကောင်းဆုံးကြိုးစားခွင့်ရခြင်းပါဟုတ်အဓိကတော့အားလုံးပဲအခုချိန်မှာဟိုအပူပင်တော့ကတွေအရန်များနေတဲ့ကြောင့်မို့အားလုံးပဲကျမ်းမာယူလဲ view site ပါရာသီဥတုတွေလည်းရာသီဥတုတွေလည်းအရန်ဟိုအပြောင်းလဲတွေဖြစ်နေတဲ့ကြောင့်မို့ view site ကြပါဟိုဒီလောက်ပဲပြောချင်ပါတယ်အားလုံးလည်းချစ်ပါတယ်